ဘဲကြောင့်တရုတ်မှသင်းစီနဲ့စိုးဝင်းကိုခေါ်တွေ့ရသနည်းဆိုပါမေကွန်းရဲ့အဖြစ်ကိုစင်ကာပူသတင်းဌာနဖြစ်တဲ့ Channel New Asia မှယခုလိုရှင်းပြထားပါတယ်။ထုံးစံအားဖြင့်ပေကျင်းဟာစစ်ကောင်စီခန့်ဝင်ကြီးများကတရားဝင်ခီးစင်များအဖြစ်အကြောင်းပြုမှုနဲ့ဖိတ်ကြားလေ့ရှိကြတဲ့ဖြစ်ပါတယ်။သို့တော့ဇော်လာကုန်ပိုင်းမှာသမရဟောင်းဦးသိန်းစိန်ရဲ့တရုတ်ခီးစင်ထွက်ပေါ်လာတဲ့အခါမှာတော့နိုင်ငံတကာသတင်းစာမျက်နှာများမှာလှုပ်လှုပ်ရွရွဖြစ်သွားခဲ့ရပါတယ်။တပတ်ခန့်ကြာပြီးနောက်မှာတော့အာဏာသိမ်းအဖွဲ့ရဲ့ဒုစစ်ကောင်ဆောင်ဆိုဝင်ကရှန်ဟိုင်းပြည်နယ်ချင်းတောင်းမြို့သို့ကိုရန်တခုတက်ရောက်ရန်တရားဝင်ခီးစဉ်ဖြင့်ရောက်ရှိလာခဲ့ပြန်တာကြောင့်အာနာသိမ့်ပြတဲ့နောက်တရုတ်ပြည်သို့ရောက်ရှိလာသည်များမှာယာရုအမြင့်ဆုံးစစ်ကောင်းဆောင်ဖြစ်သွားခဲ့ပါတယ်ထို့သောဇက်တိုက်ဆိုသလိုထွက်ပေါ်လာတဲ့ခီးစဉ်များကိုကြည့်မိဆိုကတရုတ်ဟာရခိုင်စစ်ကောင်းဆောင်ဟောင်းများကိုလက်ရှိလူများထက်သဘောကျနေတာကြောင့်လို့ပြော၍ရပါတယ်သို့မဟုတ်ကလည်းဦးသိန်းစိန်ကနောက်တစ်ပတ်ခန့်အကြောင်းမှာရောက်လာမယ့်ဆိုးဝင်းခီးစဉ်အတွက်အဖို့အထင်များမရှိအောင်လမ်းခင်းပေးလာခြင်းတော့ဟု၍လည်းတွေးဆ၍ရနိုင်ပြန်ပါတယ်သို့သော၎င်းတို့နဲ့နှိစက်တဲ့သတင်းရက်ွက်များကတော့အထက်ပါယူဆချက်များမှန်မှန်ကန်ဟုဆိုကပယ်ချခဲ့ကြပါဗျ။မိမိတို့နားလည်ထားသည်မှာအာနာသိမ့်ပြီးချိန်ကစ၍ပေကျင်းဟာစစ်ကောင်စီခန့်ဝင်ကြီးတွေကိုနိုင်ငံဆက်ဆံရေးပုံစံမျိုးတတိတသက်မဟုတ်ဘဲနိုင်ငံတကာအစည်းအဝေးများဖိုရမ်များကိုအကြောင်းပြုပြီးလာရောက်ဖိတ်ခေါ်ခဲ့ခြင်းမျိုးသာရှိပါဗျ။ယမန်နေ့နှစ်ကုန်ပိုင်းတိတိကျကျဆိုရင်2029စစ်စင်ရေးစတင်ပြီး2လခန့်အကြာလောက်မှာပေကျင်းဟာစစ်ကောင်ဆောင်ပိုင်းနဲ့ဒိုးရွေဆက်ဆံလာခဲ့ပါဗျ။2029ဆက်စင်ရေးနဲ့တိုင်းရင်းသားတပ်ဖွဲ့များကနယ်မြေအမြောက်အများကိုသိမ်းယူနိုင်ခဲ့ပြီးနောက်ပိုင်းဇန်နဝါရီလအရောက်မှာအပြစ်ခတ်ရစေးရေးအတွက်တရုတ်မှနှစ်ဖက်ကြားဝင်ဆိတ်ဆက်ပေးလာခဲ့ပါတယ်။သတင်းရက်ွက်များရဲ့အဆိုအရတရုတ်ဟာစိုးဝင်းနဲ့ဆက်ဆံသွားနိုင်ဖို့အတွက်ယခုနဲ့3လပိုင်းအတွင်းဆင့်ခေါ်ရန်ရည်ရွယ်ထားပြီးဖြစ်တယ်လို့ပြောလာခဲ့ကြပါတယ်။ထိုကာလများအတွင်းမှာမင်းအောင်လိုင်ကစိုးဝင်းအပေါ်ယုံကြည်ရပါမလားလို့တန်တရားများရှိလာနေတာကြောင့်တရုတ်ရဲ့အစီအစဉ်များပြတ်ပြားသွားခဲ့ရပါတယ်။ထို့အတွက်ကြောင့်တရမကြီးလမ်းကြောင်းများမှတစ်ဆင့်ဦးသိန်းစိန်ကိုဖိတ်ခေါ်ပြီးဇွန်လ28ရက်နေ့မှာဘေကျင်းသို့ပေါက်ချလာခဲ့ခြင်းပဲဖြစ်တယ်လို့လဲဆိုပါရယ်တရုတ်ဟာထိပ်တန်းစစ်ကောင်းဆောင်ပိုင်းနဲ့ဆက်ဆံရေးလမ်းဖွင့်လာတော့လဲထိုအထက်မှာမင်းအောင်လိုင်မပါသေးပဲဖြစ်နေရတာနဲ့ဆက်လင်း၍အခြားသတင်းရင်းမြစ်တစ်ခုအဆိုအရမင်းအောင်လိုင်ဟာရွေးကောက်ပွဲရက်ကိုအတိအကျမပြောနိုင်သေး၍ထို့သို့လုပ်မှာမဟုတ်လို့သိရပါရယ်မင်းအောင်လိုင်က2023တွင်ရွေးကောက်ပွဲလုပ်ပြီးဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်အစီအစဉ်များအခိုင်အမာချမှတ်လှုပ်ဆောင်သွားမယ်လို့ကြေညာပေးခဲ့ပြီးဖြစ်ပါရယ်သိန်းစင်ရဲ့ဇွန်လ28ရက်ခီးစဉ်ကတရုတ်ရဲ့ပြည်ပနိုင်ငံများနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်သွားနိုင်ရေးမူကြီး၅ချက်ကိုထုတ်ပြန်ခဲ့တဲ့နှစ်80မြောက်အထိမ်းအမှတ်ပွဲကိုတက်ရောက်ရန်အတွက်ဖြစ်ပါတယ်။2014မှာပြုလုပ်တဲ့နှစ်60ပြည့်အခမ်းအနားကိုနိုင်ငံခေါင်းဆောင်အဖြစ်နဲ့တက်ရောက်ခဲ့ပြီးဖြစ်ပါတယ်။သိန်းစင်ဟာတရုတ်ခေါင်းဆောင်ရှီချင်းပင်မိန်ကွန်းကိုလည်းနားထောင်ခွင့်ရခဲ့ပါတယ်။အစည်းအဝေးရဲ့ဘေးထွက်အစီအစဉ်အဖြစ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးနဲ့တွေ့ဆုံခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲနဲ့နှိစက်တဲ့သတင်းရက်ွက်တစ်ခုမှာမင်းအောင်လိုင်အားရွေးကောက်ပွဲအတွက်လမ်းခင်းပေးနိုင်ရန်ယာရုမှဆင်ပေးပြီးဂျာကာလာအစိုးရအဖွဲ့သို့မဟုတ်အာဏာလွှဲပေးဖို့နားချပေးရန်ဝန်ကြီးကပြောလာခဲ့တယ်လို့ဆိုပါတယ်။မကြာခင်မှာပဲဆိုဝင်ကရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ကြီးရဲ့စိမ့်လန်းဆိုပြီးဖွံ့ဖြိုးရေးဖိုရမ်တို့တက်ရောက်ရန်ရောက်ရှိလာခဲ့ပါတယ်။စစ်ကောင်စီရဲ့မီဒီယာများမှာတော့နယ်ခြားဒေသတည်ငြိမ်ရေးအွန်လိုင်းလောင်းကစားမှုအမြင့်ပြည့်ချေမှုန်ရေးမိုးရင်မောက်ခေါ်လုပ်ငန်းများနဲ့နယ်စပ်ကုန်သွယ်မှုတွန်းမြင့်ရေးကိစ္စရပ်များကိုတရုတ်အရာရှိများနဲ့ဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။လေ့လာသူများကတော့စစ်ကောင်စီမှအွန်လိုင်းလိမ်လည်မှုများကိုမနှိမ်နှင်းနိုင်ပဲဖြစ်နေမှုနဲ့တရုတ်နယ်ခြားနဲ့ကပ်နေတဲ့မြောက်ပိုင်းမှာတိုက်ပွဲများအဆုံးမသတ်နိုင်ခဲ့တာကိုလည်းသဘောမတွေ့ဖြစ်နေတယ်လို့မှတ်ချက်ချခဲ့ကြပါတယ်။စစ်တမနိုင်ငံမြောက်ပိုင်းမှာတိုက်ပွဲများအသစ်တစ်ပံထပ်ဖြစ်လာမှုကိုအသေးအံကာကွယ်နေရချိန်မှာစိုးဝင်းရဲ့ခီးစဉ်ထွက်ပေါ်လာခဲ့ခြင်းလည်းဖြစ်ပါတယ်။စိုးဝင်းဟာ၎င်းတို့ရဲ့ရန်သူများကိုနှိမ်နှင်းနိုင်ဖို့တရုတ်ရဲ့အကူအညီကိုတောင်းခံဖို့ရှိနေပါတယ်။၎င်းတို့နှစ်ဦးရဲ့ခီးစဉ်ကြောင့်တေချာသွားတာကတရုတ်ဟာအာဏာသိမ်းအဖွဲ့ကိုအပြစ်ပေးဖို့မရှိဘဲ၎င်းတို့ရဲ့အသွင်ကူးပြောင်းရေးဆိုသည်ကိုဆက်၍ထောက်ခံသွားမယ်ဆိုတဲ့အချက်ပဲဖြစ်တယ်လို့အော်စလိုငင်းချိုင်းအင်စတီကျူမှသူတည်တီအမရာတီဟာကဆိုပါတယ်။ထို့ပြင်၎င်းတို့အကြတရုတ်ဆန့်ကျင်ရေးသဘောထားများဖြစ်ပျောက်ပေးရန်ဆက်ဆံရေးခိုင်မာလာရန်နဲ့မယုံသင်္ကာဖြစ်နေမှုများပပျောက်သွားရန်ဆိုဝင်ခီးစဉ်အားအသုံးချသွားဖို့ရှိနေတယ်လို့လည်းပြောပြခဲ့ပါတယ်။ဆိုဝင်ဘက်ကလည်း၎င်းတို့ရဲ့ရွေးကောက်ပွဲအစီအစဉ်တိုက်ပွဲများအရှိန်မြင့်လာနေမှုနဲ့မကြခင်ကဟန်နွိုင်းမှာအမေရိကန်အရှိအာရှလက်ထောက်နိုင်ငံခြားရေးဝန်ကြီးအပါအဝင်အရာရှိများနဲ့ရေးတက်မှကျော်လင်းစော်တို့တွေ့ဆုံခဲ့မှုများကိုရှင်းပြရဖို့ရှိနေတယ်လို့စတီဆန်စင်တာမှယုံဆန်းကဆိုပါတယ်ထိုအစည်းအဝေးမှာအသေးစိတ်အချက်များထွက်ပေါ်လာခဲ့ခြင်းမရှိတော့လဲအမေရိကန်ဘက်မှဝင်ရောက်ဖြန့်ပြေးပေးနိုင်မည်အရေးဆွေးနွေးခဲ့ပုံရတယ်ဆိုတဲ့ခန့်မှန်းချက်များထွက်ပေါ်လာခဲ့ပါတယ်
ထို့သောတွဲဆောင်ဖြစ်အောင်တရုတ်အပါဝင်ဒေသတွင်းနိုင်ငံများမှမီးစိမ်းပြခဲ့တယ်လို့သတင်းများကဆိုပါတယ်။ရှေ့လာမီလာများတွင်တရုတ်မှမြန်မာစစ်တပ်အားကူညီရန်မီးများအတိုင်းအတာထိဂရီကဝတ်ပြုထားတဲ့ဆိုတာကိုစောင့်ကြည့်ရမှာဖြစ်တယ်လို့သတင်းရပ်ကွက်များကဆိုပါတယ်။မြန်မာဘက်မှစစ်ရေးတပ်မှန်ရေးရများတွေမှာထဲထဲဝင်ဝင်ရှိတဲ့သတင်းအရင်းမြစ်တစ်ခုကတော့မြန်မာစစ်တပ်ပြိုလဲမသွားအောင်လက်နက်
မြောင်းလိုင်းရဲ့၅ချိန်မြောက်ရေးပေါ်တက်တန်းကကုံဆုံးသွားမှာဖြစ်တော့လေ၆ချိန်မြောက်တက်တန်းတိုးအောင်မှာဒါဖြစ်တယ်လို့အများကမျှော်လင့်ထားပြီးဖြစ်ပါတယ်ထို့အချင်းရောက်ရင်ဘေးကျင်းမှာ၎င်းတို့တောင်းဆိုထားသည့်အတိုင်းငြိမ်းချမ်းရေးလုပ်ငန်းစဉ်များဒီမိုကရေစီအသွင်ကူးပြောင်းရေးသွက်လက်လာမှုရှိမရှိရွေးကောက်ပွဲပြုလုပ်မဲ့ရက်အတိအကျတက်မှတ်ရေးများဖြစ်လာမလားကိုအနီးကပ်စောင့်ကြည့်လာတော့မှ
အခုတခါစစ်ကောင်းဆောင်များကရွေးကောက်ပွဲလုပ်မယ်လို့ကြုံးဝါနေတော့လေ2025မှာစစ်ကောင်စီရှိရန်ပင်မတည်ကြလို့ KNU ကပြောဆိုလိုက်ပြီးဖက်ဒရယ်ဒီမိုကရေစီတိုင်းပြည်မှာပါဝင်တဲ့ကော်တူးလီအစိုးရကို KNU ရဲ့လူမျိုးပေါင်းစုံပေါင်းစည်းကမကြမီဖွဲ့စည်းရန်ရှိနေတဲ့အကြောင်းအသိပေးလာတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်းဆောင်များကရွေးကောက်ပွဲကို2025မှာလှုပ်ဆောင်မယ်လို့ပြောဆိုနေတော့လေဒေတာအသီးသီးမှာစစ်ရှုံးနေတဲ့စစ်ကောင်စီက2025မှာပင်ရှိရန်ပင်မတည်ကြတော့လို့ KNU မျိုးသားအစည်းအရုံးKNU ပြောရေးဆိုခွင့်ရှိသူပရိုဆော်တိုနီကပြောဆိုလိုက်တာဖြစ်ပါတယ်။စစ်ကောင်စီရဲ့ဒုကောင်ဆောင်ဆိုဝင်ကတရုတ်ခီးစဉ်အတွင်းရွေးကောက်ပွဲကျင်းပမယ့်အကြောင်းပြောဆိုခြင်းနဲ့ပတ်သက်ပြီးမေးမြန်းမှုအပေါ်ယခုကဲ့သို့ဖြစ်ကြားလိုက်ခြင်းဖြစ်ပါတယ်။တိုတိုနဲ့ပြောရမယ်ဆိုရင်အရှိနောက်တောင်မြောက်ဘဲမှာပဲကြည်ကြည်ရှုံးနေတာပဲ။တစုတ်သေးစုတ်တဲ့အဖွဲ့ကြီးကအခုမှ2025ရောက်ရင်ရွေးကောက်ပွဲတွေဘာတွေထလုပ်မယ်ဆိုတာဟို2020နဲ့2023တုန်းကပြောတာလည်းအချိန်မနည်းတော့ဘူး။အဲ့ဒီဟာလည်းဘာမှလုပ်လို့မရပဲဟိုရွှေ့ဒီရွှေ့နဲ့ရွှေရင်ရွှေရင်နဲ့နေမြေကကျင့်တဲ့ကျင်းလာတယ်။အဲ့ဒီအပေါ်မှာကျွန်တော်မေးခွန်းကရှိတယ်။2025မှာစစ်ကောင်စီကဘယ်နှရှိမလဲမသိဘူး။ကျွန်တော်ကတော့မသေးကြဘူး။စစ်ကောင်စီရှိမယ်မရှိတော့ဘူးဆိုတာကျွန်တော်ကတော့လုံးဝယုံကြည်မှုမရှိတော့ဘူး။2025မှာကိုကိုကိုပဲပြန်မေးကြည့်ပါ။မင်းတို့ဘယ်နှရှိနေမလဲဆိုတာလို့ KNU ပြောရေးဆိုခွင့်ရှိသူပရိုဆော်တိုနီကပြောဆိုလိုက်တာပဲဖြစ်ပါတယ်။လက်ရှိဒေါ်လာကနိုင်ငံရေးတစ်ခုတည်းစင်နွှဲရမရတကယ်တော့စစ်ရေးတစ်ခုတည်းဖြင့်လည်းပုံဖော်လုံးဆောင်ရမရကြောင်းပပောင်းဆောင်ကန္နာပောင်းဆောင်ကကြိုးစားနေရခြင်းဖြစ်ကြောင်းလဲပရိုဆော်တိုနီကပြောဆိုထားပါဗျ။နေရဒေတာအသီးသီးမှာအခြေအနေမတူတဲ့အပေါ်မှာရုန်းကန်ရတာချင်းလဲမတူဘူး။နိုင်ငံရေးအရာရောစစ်ရေးအရာရောတန်တမန်ဆက်ဆံရေးနည်းလမ်းတွေအရာရောစီးပွားရေးပိတ်ဆို့မှုအပါအဝင်လူမှုလှုပ်ရှားမှုအကုန်လုံးကတပြိုင်တည်းတွန်းရမှာဖြစ်တယ်လို့၎င်းကဆက်လက်ပြောကြားထားပါဗျ။စစ်ကောင်စီကိုကန္နာပောင်းဆောင်မှာထုတ်ဆစ်စင်နေရအရှင်းအဟုန်တဖြည်းဖြည်းမြင့်လာတာကိုတွေ့ရပြီးစစ်ရေးဟာရှိကိုပင်သွားနေတယ်လို့ခံစားမိတော့လဲတစ်ချိန်တည်းမှာနိုင်ငံရေးဘက်ကလည်းဦးစားပေးလှုပ်ဆောင်နေတယ်လို့လည်းပြောဆိုထားပါဗျ။အထူးသဖြင့်ကျွန်တော်တို့တည်ဆောက်မဲ့ Federal Democracy အသစ်မှာဆိုရင်ကျွန်တော်တို့ပြောတာနဲ့မလုံလောက်ဘူး။အဲဒါကြောင့်မလို့ကျွန်တော်တို့ KNU အနေနဲ့ကအခုလာမယ့်အခြေအနေမှာတိတ်မကြတော့တဲ့ကာလတစ်ခုမှာကျွန်တော်တို့ကော်တူးလီအစိုးရတရက်ကိုဖွဲ့စည်းဖို့တာဆိုနေပါပြီ။ဒီအစိုးရကလည်းကျွန်တော်တို့ပြည်ထောင်စုထဲမှာရှိတဲ့ unit တစ်ခုအနေနဲ့ပေါင်းစုံလာပြီးတော့ကျွန်တော်တို့အောက်ခြေကဖွဲ့စည်းလာတဲ့အစိုးရတရက်ဖြစ်တဲ့အဲ့ဒီအပေါ်မှာပြည်ထောင်စုနိုင်ငံတစ်ခုကိုတည်ဆောက်မယ်ဆိုရင်တော့ပြည်ထောင်စုအစိုးရရဲ့ပြည်နယ်အစိုးရရဲ့ဒေသန္တရအစိုးရရဲ့ဆိုပြီးတော့အလွှာမျိုးစုံရှိကြတဲ့အထက်မှာအခုကတော့အလွှာတိုင်းအလွှာတိုင်းမှာဘလို့အာဏာတွေခွဲဝေယူကြမလဲဆိုတဲ့အပိုင်းမှာကျွန်တော်တို့ကစဉ်းစားနေပြီးတော့စဉ်းစားတဲ့အတိုင်းပြောဆိုညှိနှိုင်းနေကြတဲ့အပိုင်းတွေရှိပါတယ်လို့ပရိုဆော်တိုနီကပြောဆိုထားတာဖြစ်ပါတယ်။1956ခုနှစ်ကတည်းကမူပေါ်လစီချထားတဲ့ဖက်ဒရယ်ဒီမိုကရေစီတိုင်းပြည်ကိုထူထောင်တော်မူဆိုသည်ကိုလက်တွေ့ပြသတော်မယ်လို့ပြောပါတယ်။ကရင်အပါအဝင်နယ်မြေအတွင်းရှိလူမျိုးအလုံးနဲ့အပေါင်းစည်းကကော်တိုးလေအစိုးရတိဆောက်ပြီးဖက်ဒရယ်တိုင်းပြည်သည်ထူထောင်မှာဖြစ်၍ပြည်သူများအားလုံးစိတ်ပူဆိုးရင်စရာမရှိဘူးလို့လည်းသိပေးထားပါဗျ။ကြွေးကြော်ထားတဲ့ရည်မှန်းချက်များအတိုင်းဖက်ဒရယ်ဒီမိုကရေစီတိုင်းပြည်တစ်ခုကိုဘဝတူလူမျိုးအဖွဲ့အစည်းများတော်လှန်ရေးအင်အားစုများနဲ့လက်တွဲပြီးတစင်ချင်းစီတိဆောက်သွားမယ်လို့ပရိုဆော်တိုနီကရှင်းလင်းပြောဆိုထားပါဗျ။လက်တလောစစ်ကောင်စီကကြိုးပမ်းနေတဲ့မြဝတီမျိုးပြန်လည်ရရှိရေးအောင်စရာဆက်စင်ရေးနဲ့ပတ်သက်၍လည်း KNU ပြောရေးဆိုခွင့်ရှိသူကစစ်ကောင်စီတပ်ဖွဲ့ဝင်များပြည်သူ့ပဲပူးပေါင်းရန်ထပ်မံတတိပေးထားပါဗါရယ်။အောင်စရဲဆစ်စင်ရေးကမြဝတီမြို့ကိုပြန်လည်သိမ်းပိုက်ရရှိရေးဖြစ်ပြီးစစ်ကောင်စီဘက်ကယခုနှစ်ဧပြီလ9ရက်နေ့ကတည်းကစတင်စူးစမ်းခဲ့ကြောင်း၄ရက်အတွင်းအပြီးသိမ်းဖို့စစ်ကောင်စီဘက်ကတေချာစွာစီစဉ်ထားတော်လဲရက်90ကျော်သည့်အထိမရဘဲဖြစ်နေတယ်လို့ပရိုဆော်တိုနီကပြောဆိုထားပါဗါရယ်။သူတို့အချိန်တွေကသူတို့အတီဆုံးပဲလေ။ဒါပေမဲ့သူတို့မှစုံမိတ်မရဘူး။ဆက်ပြီးတိုးရမယ့်အနေထားမှာတော့ရှိတယ်လို့ပရိုဆော်တိုနီကပြောကြားထားပါဗါရယ်။ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့တော်လိုင်းရေးတပ်ဖွဲ့များအနေဖြင့်လည်း
ရှိတဲ့အရင်းမြစ်နဲ့စစ်ကောင်စီရဲ့အောင်စရာဆစ်စင်ရေးပြတ်တောအောင်လှောက်ဆောင်မယ်လို့ဆက်လက်ပြောဆိုပါရယ် KNL ကလည်းသူ့တာဝန်သူလှောက်ဆောင်နေတာပဲဖြစ်တယ်သူ့လို့သူလှောက်နေတာပဲဖြစ်တယ်ဖိတ်ခေါ်တဲ့အေးအေးသက်သာနဲ့လာပြီးပူပေါင်းလှောက်ဆောင်ကြပါဆိုတာကိုမလုပ်ဘူးဆိုရင်ခြေမုတ်ခံကြရဖို့ပဲရှိတော့တယ်ဆိုတာတူတူပဲပြောပြရစီလို့ပရိုဆော်တော်နီကပြောကြားလိုက်ပါရယ် KNL ဘဟုဌာနချုပ်ကလည်းအောင်စရာဆစ်စင်ရေးကိုရိုက်ချိုးသွားမှာဖြစ်၍စစ်ကောင်စီတပ်ဖွဲ့ဝင်များအနေနဲ့KNL ထံလာရောက်လက်နဲ့ချခြင်းကသာအသက်ရှင်တန်ခွင့်ရရန်တခုတည်းသောနည်းလမ်းဖြစ်တယ်လို့အတည်ပြုထားတာဖြစ်ပါတယ်